นอกจากคู่ก็คนเอาไปดูเลยสบายกันแล้วนอกจากคู่ก็จะรอที่มีนามาสูบารีบาเลยส่วนยังไอ้จะไม่เลยเนี่ยบอดี้มาสโลชินมูมู is as tall as so so มูมูก็ so so เท่า so so รูปเอ๋ยใช่อ่าเราสทีก็เปลี่ยนจินาจ้าที่เรามีสเนสเนจ้ามาสูอาจจะเดี๋ยวทีวันไล่เดี๋ยวนักคู่อาจจะมูมู is taller than so so มูมูก็เลยโซโซเธอปูวิโยชีเลยอ่าเราแต่ยังใช่มาสูทีทูอีอาปาวนาเลยอาจจะเดี๋ยวนี้เนาะมูมู is the taller kid in our class จะนึกถึงอาจารย์เนี่ยมาเลยมูมูก็ยังใช่โซเมกลิปเช่เดี๋ยวแต่ยังมาสูทีทรีไล่เดี๋ยวอาจจะเราเปลี่ยนจิตเราอย่างไรสุรเคสุรังค์เมฆเลยเนาะอินอาวะคลาสจะนู้นด้วยอาจารย์เนี่ยก็เมฆเลยอารมณ์เนี่ยมาสุรมุมูก็ยังใช่ส่งอ๋อเอ็มยารีอาตะคู่ก็เปลี่ยนจิตเนี่ยส่วนอาจจะที่ตัวอยู่ตรงเนาะอ๋อเดี๋ยวคุณพี่ส่งนี่เลยเปลี่ยนไปสุรหรอเลี้ยงงานนี่เลยเราลุยไปอ๋อประมาณเราพี่ส่งนี่เลยเปลี่ยนหาเราเลี้ยงงานเนี่ยจะไปเราไม่ลีลาที่เราไปหาไปลุยพี่ยามเนี่ยบ้านเนี่ยไม่ตีอะไรไปสิไหนเนี่ยอะคือโซลูชั่นนี่จริงๆอ่ะเนี่ยจ่วยပြီးတော့လုပ်လိုက်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေသွားမယ်ထင်တယ်เนาะဒီချက်ခုလေ့ကျင့်ခန်းလေးပြောပြရမယ်เนาะ supply the correct form supply ဆိုတာကဖြည့်ပါထည့်သွင်းပါ the correct form မှန်ကန်တဲ့ပုံစံကို of the word စကားလုံးနေမှန်ကန်တဲ့ပုံစံကိုထည့်သွင်းပါတဲ့ given in the bracket ဒီ green နဲ့မှာပေးထားတဲ့စကားလုံးနေမှန်ကန်တဲ့ပုံစံကိုထည့်သွင်းပါဆိုတော့ဘောဖောင်မှာဆိုလို့ရှိရင်ဒီချေတို့က noun verb adjective adverb ဆိုပြီးတော့ဖြည့်လို့ရတယ်အဲ့တော့ဒီပထမစာကြောင်းမှာဆိုသူကဘာကိုဖြည့်ရမလဲဒီချေတို့ကြည့်အောင် the boy ကောင်းလေးကတဲ့ cross ကူးလိုက်တယ်ကူးခဲ့တယ် the road လမ်းမကိုအဲ့တော့ဒီချေတို့က the boy ဆိုတာကကောင်းလေးသည်ဖြစ်တဲ့အတွက် subject cross ကူးခဲ့သည်ဆိုတာက verb the road လမ်းမကိုဆိုတော့ verb objectsubject verb object အဲ့တော့ဒီချက်တို့က complete sentence ဖြစ်သွားပြီသူရဲ့နောက်မှာဆိုဘာလိုက်မလဲခုနကဒီချက်ရှင်းခဲ့တယ် adverb လိုက်လို့ရတယ် complete sentence နေရဲ့နောက်မှာ adverb complete sentence နေရဲ့ရှေ့မှာ adverb ဟုတ်ပြီနော်အဲ့တော့ c a r e k ရကြတော့ gyu sai t အဲ့တော့ adverb ဖြစ်မှာဖြစ်တဲ့အတွက် c a r e f u l l y carefully gyu sai စွာတဲ့the boy ကောင်းလေးကတဲ့လမ်းမကိုဂယုဆိုင်စွာကူးခဲ့တဲ့အဖြေမှန်က C A R E F U L L Y carefully ဟုတ်ပြီနော်နောက်တစ်ခု there are ရှိရဲ့ a lot of ဆိုတာကအများပြ mouse in our house ကျွန်တော်တို့ရဲ့အိမ်ထဲမှာတဲ့ကြွက်တွေအများပြရှိတယ်အဲ့တော့ M O U S E mouse ဆိုတာကကြောက်ဒီချေတို့က now အနေကင်ကြွက်တကောင်လေးကိုပြောတာသူက a lot of ပါနေတဲ့အတွက်အများကင်ဖြစ်ရမယ် M I C E mice ကြွက်အများကြီးကျွန်တော်တို့ရဲ့အိမ်ထဲမှာရှိတယ်ဆိုတဲ့အထိပ္ပယ်နဲ့ဖြေပြရမယ်နော်ဒီဟာကြတော့ noun verb adjective adverb အနေနဲ့ဒီချေတို့ကဖြည့်ရမဟုတ်ဘူးသူရဲ့ sentence ကိုဘာသာပြန်ကြည့်လိုက်တော့ကျွန်တော်တို့ရဲ့အိမ်ထဲမှာကြွက်အများကြီးရှိတယ်လို့ဖြည့်ကျင်တာဒါပေမဲ့ mouse ကအနေကိန်းဖြစ်နေတဲ့အတွက်အများကိန်း noun အများကိန်းကိုဖြည့်ပေးလိုက်တာတနည်းအားဖြင့်တော့ noun ကိုဖြည့်ကြတာပဲပေါ့နော်နောက်တစ်ခုမူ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 ကားတဲ့ is ဖြစ်ပါတယ် tall than ဖြူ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 ထက်ဘာဖြစ်တာလဲဆိုတော့အဲရရှိတာအဲ့တော့ဒီမှာတွေ့ပြီ is verb to bethen ဒါရဲ့ရှိမှာဆိုဒီချက်ဒီပုံမှာပြောခဲ့တဲ့ adjective d2 ကိုဖြည့်ရမယ်အဲ့တော့ဒီမှာဆိုရင်လည်း d2 ကိုဖြည့်မယ်ဆိုတော့ dal တကောကအရက်ရှည်တော့ d2 က dal လေးကဒေါ်လာပို့ရရှည်တော့ဆိုတော့ d2 ကိုဖြည့်ရမယ်အဲ့တော့အဖြေက dal e r ဒေါ်လာအဲ့တော့ number 1အဖြေကခရူးဆိုင်စွာဆိုတော့ carefully c a r e f u l l y carefullyNumber 2ကကြွက်အများပြဖြစ်တဲ့အတွက် MICE mice Number 3ကကြောက်ပိုရွေးရှည်တော့ဆိုရဲ TALLER taller ကိုဖြည့်ရမယ်ဟုတ်ပြီနော်နောက်တစ်ခု I saw ကျွန်ုပ်ကတွေ့ခဲ့တဲ့ A blank sleep child in the room အခန်းထဲမှာတဲ့ဘာဖြစ်တဲ့ကလေးကိုတွေ့ခဲ့တာလဲဆိုအိပ်ပျော်နေတော့ကလေးကိုတွေ့ခဲ့တယ်အဲ့တော့ sleep ကကြတော့အိပ်သည်တဲ့ဆိုတော့ဒီချက်ကဒီမှာ A and they determiner ကိုတွေ့တယ်သူရဲ့နောက်မှာnow တခုတွေ့ပြီနောက်တခုသူ့ရဲ့ဝင်းရဲ့အနောက်ကိုကြည့်လိုက်တော့ chir ni chai ဆိုတဲ့ခလေးကိုတွေ့တယ်ဒီတာမီနာနဲ့ noun နဲ့ခြားမှာဆိုဒီချက်တို့က adjective ဖြည့်ပြရတယ်အဲ့တော့
SLEEP sleep ကို adjective ပြောင်းမယ်ဆိုလို့ရှိရင် SLEEPING sleeping ဒီချက်ရှိမှာပြောခဲ့သလိုပဲ ing ရဲ့ verb 3 ကို adjective အနေနဲ့လည်းသုံးလို့ရတယ်ဆိုပြီးတော့ပြောခဲ့တယ်အဲ့တော့ဒီဖြေရကကြတော့ SLEEPING sleeping child in the room ကျွန်ုပ်ကတဲ့အခန်းထဲမှာအိပ်ပျော်နေတဲ့ကလေးကိုတွေ့ခဲ့တယ်လို့ဖြေမယ်နော်နောက်တစ်ခု I have ကျွန်ုပ်ကကင်ခဲ့တယ်တဲ့တက်ကတဲ့ကတဲ့နော်ကတဲ့လို့လည်းခေါ်တယ်တချို့ကြတော့ကတဲ့လို့လည်းခေါ်တယ်တချို့တော့အတောင်နဲ့တောင်အတန်တော့ကတော့တူမှာမဟုတ်ဘူးတိုက်ဆိုတာကကြတော့တင်းကျပ်စွာကင်ခဲ့တယ်တဲ့အဲ့တော့ subject verb object complete sentence ရအောင်မှာဆိုရင်ဘာဖြစ်ရမှာလဲဆိုတော့ ly ပေါင်းနဲ့ adverb ကိုဖြေရမှာအဖြေက dighdly ကိုင်ဟုတ်ပြီနော် အခုဒီချက် 5 ခုဥမာလေးနဲ့ဖြေပြပေးထားတယ်ပြီးလို့ရှိရင်ဒီကလေ့ကျင့်ရမယ်လေ့ကျင့်ခန်းလေးလည်းတင်ပေးမယ်ဖြေပြီးတော့ကိုယ့်ကိုဖြေဆိုနည်းလေးလေးလာပြီးတော့လာပြခြင်းနဲ့ရတယ်နော်ဒီချက်နောက်မှာနောက်ထပ်လေ့ကျင့်ခန်းလေးတွေရှိသေးတယ်အဲ့ဒါလေးတွေကိုဓာတ်ပုံရိုက်ပြီးတော့တင်ပေးမယ်နော်